tengo piada que nga tu baita y laite kama paya ulamle so destiny ya ulam namane su jesu ya ulam give power anointing su jesu wara ero di power ne sign ne ya de tin shi ya ulam ne number 3 authority ya ulam authority number 4 wisdom ya ulam wisdom pinya ya ulam number 5 revelation ya ulam ပြီးတော့ number 6 ကောင်းကင် destiny ဆိုတာဘာလဲသင်သွားရမယ့်နေရာဘုရားသခင်ရဲ့ heavenly destiny ကောင်းကင်ကသတ်မှတ်ထားတဲ့ destiny အခုအဲ့ဒီ destiny ဘက်ကိုသင်လှည့်ရပြီအဲ့ destiny ဘက်ကိုလှည့်ရုံသာမကအောင်အခုလက်တင်လိုက်ရင်ဒါဝိတ်ကအခုလက်တင်လိုက်တော့ destiny ကဘာလဲရှင်ဘုရင်ဖြစ်မယ်စတာနဲ့လက်တင်ပြီးတာနဲ့ဘယ်ကနေပြီးတော့သူ့ကိုဖိတ်လဲနန်းတော်ကနေသူ့ကိုစောင်းလာဒီပေးဖို့အတွက်ဖိတ်တယ်တကယ်တော့နန်းတော်မှာဖြော်ပြဖို့အတွက်သွားရမှာမဟုတ်ဘူးအဲ့နေရာမှာဘုရင်လို့ပို့သွားရတာဟာလေလုယာဒါပေမဲ့ तू စောင်းတီးတဲ့ပညာနဲ့ပဲ तू ဝင်ခွင့်ရသေးတယ်ဒါနဲ့နောက်တစ်ဆင့်ကတော့ power ရောက်လာတယ်လက်တင်လိုက်ရင်အဲ့ဒီ power ဝင်လာတယ်နံပါတ်3 authority ဝင်လာတယ်ဒါဝိတ်ကအရင်တုန်းကဂေါလိယတ်တို့ပတ်သက်တဲ့နတ်ဖရားတွေကို fight နိုင်တဲ့ authority သူ့မှာမရှိဘူး။သူသာတိုးကြောင်းသား level နဲ့ဆိုရင်အဲ့ဒီနတ်တွေကို तू မ fight နိုင်ဘူး။အခုကဖရားသခင်ရဲ့လူဟာသူ့ကိုလက်တင်လိုက်တယ်။အခု तू ဘာလုပ်နိုင်ပြီလဲဆိုတော့နိုင်ငံအဆင့်နတ်ဆိုးတွေကို तू ကတိုက်ပွဲဝင်ဖို့အတွက် तू available ဖြစ်သွားပြီ။အာမင်။အရံကလူတယောက်ကို prophecy မပြည့်စုံဘူး။ဒီ၅လုံးနဲ့တိုက်တယ်။ဒီ၅လုံးမှာနံပါတ်1ဒီဟာ death ဖြစ်တယ်။သေခြင်း။နံပါတ်1dia disease yoga လူတယောက်ကယောဂဖြစ်သွားရင် prophecy လဲသွားဖို့ကြာပါပြန်လူတယောက်က premature death သူ့ရဲ့ခေါ်ခြင်းမပြည့်စုံပြီးစောစောတည်သွားရင်သူ့ရဲ့ destiny ကိုမရောက်တော့အကြောင်းသင်ဟာဒီ၅လုံးဒီ death ဆိုတဲ့ဟာကိုသင်အောင်ရမယ်ပြီးတော့ disease ကိုသင်အောင်ရမယ်ပြီးရင် depression ကိုအောင်ရမယ်စိတ်ဖိစီးမှုတွေအကျက်တဲတွေစိတ်ညစ်ရတဲ့ကာလတွေပင် distraction ကိုသင်အောင်ရမယ်စိတ်အနှောက်ရှက်ပေးတဲ့အရာတွေသင်ကို distract လုပ်တဲ့ဟာတွေသင်ဒီဒီတွေကိုသင်အောင်ရင်သင်ကိုဘုရားသခင်ခေါ်တဲ့ခေါ်ခြင်းကိုသင်မြန်မြန်ပြီးလိုက်မယ်အာမင် hallelujah သင်ရဲ့ခေါ်ခြင်းမြန်မြန်ပြည့်စုံခြင်းလားသင်ရဲ့ခေါ်ခြင်းတွေမြန်မြန်ပြည့်စုံခြင်းဒီတွေကိုအောင်ပါ prophecy မပြည့်စုံလဲဖျားအတန်မကြားတက်လို့ prophecy မပြည့်စုံဖျားအတန်ကိုမကြားတက်လို့ဖျားရဲ့အတန်ကိုကျွန်တော်က sensitive ဖြစ်ရတယ်အရန် sensitive ဖြစ်ရတယ်ဒီကာလမှာသင်ဘာရွေးချယ်ရမလဲဖျားအတန်ကို sensitive ဖြစ်ပြီးသင်မကြားတက်ရင် destiny killer ဆိုတာရှိတယ်သင်ရဲ့ destiny ကိုတတ်မဲ့သူ destiny killer ရဲ့လက်ချက်တွေသင်ပါဝါလိမ့်မယ်ဖျားအတန်ကိုမကြားရင်လေသမားဘဝကိုစွန့်ပစ်ပြီးတော့ prophet ဘိသိက်နောက်ကိုလိုက်သွားတယ်။သင်နဲ့နှုတ်ဆက်တဲ့သူတွေကလေသမားဘဝကိုစွန့်ပစ်လာပါစေ။သင်နဲ့နှုတ်ဆက်လိုက်တဲ့သူတွေကတာမန်ဘဝကိုစွန့်ပစ်လာပါစေ။လေသမားဘဝသင်ရဲ့တာမန်ဘဝသင်ရဲ့တာမန်လုပ်နေကြအလုပ်တွေကိုစွန့်ပစ်ပြီးတော့ great leader တွေပေါ်ထွက်လာပါစေ။အာမင်ဘယ်နှယောက်ယူပါယုံထားလဲ hallelujah ။ပေါ်လူကအေးဖတ်တင်အုပ်စရာတွေနဲ့တွေ့တဲ့အခါပြောလဲ ဤလက်တော်တည်တယ်။အာမင်อีเลตโตดิง่าโก၎င်းเนง่าอะปองผ่อโต၎င်းลุจ้วยปิゅซุบีเดบอลูอ่ะตูโกไดอะเลุลุบีจ่วยวะออนปะสันชาบีรอลูดิโอเทรนเนอร์ลีดเดอร์ดิโกเทรนเนอร์ตะเกตตีนอุดิอะมยาจีปอลาเดทีเทรนเนอร์อะเนบาซะเปียวเลไอ้ตีนอุดิโอมินโนเลอะเลุลุยอาเนดอตูรูอามาซายามีอะจองอาเมนอะเลุลุบีอาเนเดตูรูโอเปียนมาซาบูทีတော့ပေါ်လူကဘလို့အစ်စင်တွေကို train တယ်လူတွေကိုပြန်ကောင်းကြီးဖြစ်စေတဲ့သူတွေကို train တယ်သင်ပေါ်လာပါစေအဲ့ထဲမှာသင်နဲ့ထိတွေ့တဲ့သူတွေဒီအားနေတဲ့သူတွေကိုပြန်မစားတဲ့ကောင်းကြီးရှိတဲ့သူတွေကိုသင် train တော့သူအဲ့လူတွေကိုပေါ်ထွက်စေတဲ့သူတွေဖြစ်လာပါစေ hallelujah အာမင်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 ဒီထဲမှာ great leader တွေရှိတယ်
damit ihr great leader ပဲဖြစ်အောင်မကောက် great leader တွေကိုဦးဆောင်မဲ့သူတွေအများကြီးရှိတယ်နိုင်ငံအဆင့်ဦးဆောင်မဲ့သူတွေကိုဦးဆောင်ပေးတဲ့သူတွေဒီထဲမှာပေါ်ထွက်လိမ့်မယ်ဒါကြောင့်ဘုရားသခင်ကမိသားစုကိုမုတ်ပို့တဲ့ဘဝကနေမိသားစုကိုလာစဉ်ထောက်ပံ့ကြီးပို့တဲ့ဘဝကနေဂေါလိယအရှင်ကိုမတရားမဲ့အချိန်ရောက်ပြီလို့နှုတ်ကပတ်တော်ပြောနေတယ်မိသားစုစာဝင်နေရေးအတွက်ယုံခံစူးစမ်းနေတဲ့ဘဝကနေဖာရောဘုရင်ရဲ့နန်းတော်မှာ Prime Minister အနေနဲ့မတရားမဲ့အချိန်ရောက်ပြီယူပါယုံနေရပါစေကြီးမားတဲ့ကြီးမြတ်တဲ့ယူပါယုံနေရပါစေယူပါယုံနေအမွေခံရပါစေကြီးမြတ်တဲ့နေပယ်တဲ့ကိုခြေလန်းလန်းတဲ့သူတွေဖြစ်လာပါစေတာမန်ဘဝထဲမှာတာမန်စာဝင့်နေရေးတွေကိုယုံကံပြီးဆူတောင်းခံတဲ့ဘဝကနေလွတ်ကင်းပါစေ Leader တွေဖြစ်ချင်တဲ့သူတွေအများကြီးပေါ်လာပါစေ Yeshu နာမ